တရိတ်ကလေးကျွန်တော်တို့ကဘသူ့မှာထင်ကြီးနေတရားခံလို့မတတ်မှတ်ပါဘူးဖြစ်နိုင်ခြေရှိရာလေးရှောက်စင်းသားတဲ့ဘောပါကျွန်တော်တို့ပြောစရာရှိတာပြောပြပြီလေဗျာဟုတ်ပါတယ်အခုကကျွန်တော်ကစုံစမ်းစစ်ဆေးတဲ့ပုံစံမျိုးမဟုတ်ပဲねပါစင်နေရဒေါက်တာကိုပြည်ကျင်တာလေးပြီးဖို့မိသားစုရေးတိုင်မင်းနော်ဟုတ်လားဒီမှာပြောတော့မရင်းနေဘူးဆိုဒေါက်တာလိုရတဲ့ပုံစံမျိုးပဲပြောယူပေးပါကို main ထက်ပမာရှိမှမက်ဆန်နာကိုတည်တယ်ဆိုတာကျွန်တော်သိပါတယ်ကျွန်တော်အထင်နဲ့ခံမှန်းထားတာဆိုတော့နာမည်တက်ပြောဖို့တော့မရသေးဘူးဒါပေမဲ့ခိုင်လုံတဲ့တက်တည်နေအမှုကိုပြန်ပြီးတိဆောက်မယ်ဆိုရင်တော့သိရမှာ